မင်္ဂလာပါဒီနေ့မှာကျွန်တော်မျှဝေပေးနေတာကတော့ဖုံးကိုနှိပ်လိုက်လို့ဖုံးကိုနှိပ်လိုက်လို့တောက်တောက်တောက်နဲ့អော်နေတယ်ဆိုလို့ရှိရင်အဲ့ဒီတောက်တောက်တောက်မြည်နေတဲ့အသံကိုပိတ်တဲ့နီလေးကိုကျွန်တော်ဒီနေ့မှာမျှဝေပေးมาဖြစ်ပါတယ်ဖုံးထဲမှာရှိတဲ့ဆက်သွားပုံနဲ့စက်တင်လေးကိုနှိပ်ပြီးတော့ဝင်လိုက်ပါပြီးွားရင်တော့အောင်ဘော်နာကိုဆွဲတင်လိုက်ပါပြီးတော့စာအံ vibration ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပါပြီးရင်တော့ပေါ်နာကိုဆွတ်တင်လိုက်ပါပြီးွားရင်ဒီအောက်နာကကျွန်တော်ပြတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါပြီးွားရင်တော့ဒီအောက်နာက tap sound ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ဖုန်းမှာဘာလို့ပဲနှိပ်နေတောက်တောက်တောက်နဲ့ပြီးတဲ့အတန်ဟာလုံးဝပျောက်သွားမှာဖြစ်ပါတယ်